ာမညတိုင်းလို့ခေါ်တယ်မွန်ပြည်နယ်ဒီပြည်နယ်ဟာလည်းတခြားပြည်နယ်လိုမျိုးပဲပြည်ရင်းစစ်တမ်းကိုနှစ်တည်းအကြာကြီးခံခဲ့ရပါတယ်မြန်မာတပ်မတော်နဲ့နှစ်တည်းအကြာကြီးတိုက်ခိုက်တဲ့မွန်ပြည်သစ်ပါတီကတော့2018နှစ်လပိုင်းမှာတနိုင်ငံလုံးအပြစ်ရစာချုပ်မှာလက်မှတ်ရေးထိုးခဲ့ပါတယ်အဲ့တော့မွန်ပြည်နယ်မှာရှိတဲ့ပြည်သူတွေရဲ့လက်ရှိဘဝအခြေအနေကဘယ်လိုများရှိနေပါလဲကျမတို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တူဦးလည်းဖြစ်တယ်လူငယ်ဘလော့ဂါတူဦးလည်းဖြစ်တဲ့ကိုနေဖုံးလက်ကမွန်ပြည်နယ်ကိုသွားမှာပါကိုနေဖုံးလက်နဲ့အတူတူမွန်ပြည်နယ်မှာရှိတဲ့ပြည်သူတွေရဲ့ဘဝတွေကိုလိုက်ပါခန်းစားကြည့်ပေးပါအောင်เนาะခန်းစားကြည့်စီစဉ်ရနေကြိုဆိုပါတယ်ကျမထပ်ထပ်ခိုင်ပါပုံမင်္ဂလာပါဟုတ်မင်္ဂလာပါအခုမွန်ပြည်နယ်မော်လမြိုင်နဲ့ဒီတခြားအနီးတစ်ဝိုက်ကိုသွားမယ်ဆိုတော့လေဆိုတော့မွန်ပြည်နယ်ကိုသွားမယ်ဆိုတော့ဒီမွန်ပြည်နယ်ကနေပြီးမှမွန်ပြည်နယ်မှာရှိတဲ့သူတွေရဲ့ဘယ်လိုအကြောင်းအရာတွေကိုကြားဖို့မျှော်လင့်ထားလဲအဓိကတော့ပေါ့เนาะကျွန်တော်တို့ဒီတိုင်းရင်းသားတွေနဲ့ပတ်သက်ရင်တော့ကျွန်တော်အမြဲစိတ်ဝင်စားတယ်ပေါ့เนาะမော်မော်ဆိုရင်လည်းသူဖြစ်တော့ဒီကျွန်တော်တို့နိုင်ငံမှာကဒီပြည်တွင်းစစ်ကလည်းတောက်လျှောက်ရှိနေတယ်ပေါ့နော်ပြီးရခါမှာဒီအခုချိန်အထိလည်းငြင်းငြမ်းရမရသေးဘူးအဲ့တော့တိုင်းရင်းသားတွေရဲ့အတန်တွေကျွန်တော်များများကြားလို့အဲ့တိုင်းရင်းသားတန်ဆွမ်းနေမှာအဓိကတော့ဒေသခံတွေပေါ့ဒေသခံတွေအဲ့ဒေသခံတွေဘလို့သူတို့ရင်ထဲမှာဘလို့ရှိတယ်ဒါတွေကျွန်တော်ကြားကျင်တယ်ဒေသခံတွေနဲ့တွေ့ကျင်တယ်အတွေ့အဲ့လိုနေရာမှာလည်းခဏတစ်ဖြုတ်ဆိုတော့မဟုတ်ပဲနဲ့လေဒါသူတို့နဲ့နေထိုင်စားတောက်ပြီးတော့အဲ့လိုမျိုးပြောရဆိုရင်ပိုကောင်းတာပေါ့နော်သူတို့ရင်ထဲဟာပိုထွက်လာတာပေါ့ဒါတစ်ခုရှိတယ်ပေါ့နောက်တစ်ခုကကြတော့ဒီဝန်ပြည်နယ်မှာဆိုရင်ကျွန်တော်သိတဲ့လောက်တော့ဒီလက်နက်ကိုင်ပေါ့နော်တိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေလည်းရှိမှာပေါ့နော်မွန်ပြည်သစ်ပါတီလိုဟာမျိုးပေါ့နော်ဒါမျိုးတွေဆိုရင်လည်းပဲကျွန်တော်ဒီခေါင်းဆောင်တွေရဲ့ဒီစိတ်ထဲမှာဘလို့တွေမျှော်လင့်နေအချက်တွေရှိတယ်သူတို့ဘာတွေရည်ရွယ်ထားလဲပေါ့နော်ဒါပြီးတော့နိုင်ငံရေးမှာတော့သူတို့ဘလို့မျိုးတွေမျှော်လင့်ချက်တွေရှိလဲဆိုတာမျိုးဒါလေးတွေလည်းကျွန်တော်ဒါအချိန်နေပေးမယ်ဆိုရင်တော့ဒါတိကျနေပေါ့နော်အဲနောက်တစ်ခုစိတ်ဝင်စားတာကကြတော့ပါလဲဆိုတော့ပညာရေးပေါ့ဘာလို့ကျွန်တော်တို့နိုင်ငံမှာတိုင်းသားတွေမှာသူတို့ရဲ့ဒီ language ပေါ့နော် ethnic language တော့ဆိုရဟာတိုင်းသားဘာသာစကားလေးတွေရှိတယ်ပေါ့နော်အဲ့အရာတွေလည်းပဲဒါမွန်မာလည်းဒါရှိမှာပဲရှိတဲ့အခါမှာဟိုမွန်ပြည်နယ်ကိုတစ်ခါလေရောက်ခွေးတဲ့အခါမှာတချို့နေရာတွေမှာဆိုမွန်ဘာသာနဲ့ရေးထားတာတွေတွေ့ရပေါ့နော်အဲ့အရာတွေကရောသူတို့ဒီတိုင်းသားဘာသာစကားတွေရောဘယ်လိုမျိုးတွေသုံးကြလဲပညာရေးမှာရောဒါကျွန်တော်တို့မြန်မာလိုသင်တာရောအဆင်ပြေလားဒါမှမဟုတ်ဘယ်လိုဘာသာတွေနဲ့ဘယ်လိုတွေသင်နေကြလဲပေါ့နော်အဲ့အသုံးခုပေါ့နော်ဒီတိုင်းသားကောင်းဆောင်နေရဲ့နောက်ပြီးတော့ဒီဒေသခံနေနောက်ပြီးဒီပညာရေးစနစ်နဲ့ပတ်သက်ပြီးတော့လေဒါလေးတွေကျွန်တော်ဒါသိချင်မြင်ရင်လည်းသူတို့နဲ့တွေ့ဆုံပြီးတော့လေ့လာချင်တာပေါ့ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့အခုမျှော်လင့်ထားတဲ့ညလင်းထားတဲ့၃ခုလုံးပေါ့လေတိုင်းသားကောင်းဆောင်နေတွေ့တာရောဒီတမန်လူတွေရဲ့ဘွားထဲမှာနေတာရောဒီရိုးဒီပြည်သူတွေရဲ့ဘွားထဲမှာနေတာရောနောက်ဘာသာစကားတိုင်းသားဘာသာစကားနဲ့ပတ်သက်ပြီးတော့ဆိုဘာတွေတွေ့ရမလဲဆိုတော့ထပ်တို့ခီးစင်မှာပဲကြည့်လိုက်ကြရအောင်နော်ဟုတ်ကဲ့ပါတော်တော်ညော်လင့်နေပါဟုတ်ကဲ့ကျေးဇူးတင်ပါတယ ကိုနေဖုံးလေးရဲ့ရာမညဒေတာခီးစင်ပထမအဆုံးနေ့မှာပလိုင်းတမောက်ရွာကိုသွားမှာပါညီမလို့ဆိုရင်တော့ဒီရွာရဲ့နာမည်ကကြောက်ရည်ရင်လို့အထိပ္ပယ်ရပါတယ်ဒီရွာကမွန်ပြည်နယ်နဲ့ကရင်ပြည်နယ်နယ်စပ်မှာရှိတာပါကိုနေဖုံးလေးကဒီရွာမှာရှိတဲ့လူကြီးတချို့နဲ့လည်းတွေ့ဖို့ရှိပါတယ်အဘရေဟိုးအဘဟိုးဝင်လာမယ်နော်အားဆိုအဘရင်တော့အကြောင်းစရာဆိုတော့ဗမာစပါမတင်တာပါဒီရောမှာပဲဟောသူဟောပုံသေးကြောက်မှာပဲဒီမောစာပဲဒီပဲဩဟောတောင်းကောင်းတမအစိုးရကြောက်ရှိတယ်ကွာမောစာပဲဒီပဲအဲ့တော့ဒီမှာတိုက်ပွဲကြီးပါဖြစ်ဖြစ်တယ်ဖြစ်တယ်တိုက်ပွဲဖြစ်တယ်အဲ့စာတင်နေနေဖြစ်တာပဲလားအဲ့ဖြစ်တာဖြစ်တယ်ဒီကျွန်တော်တို့ဖြစ်ရပဲစံစားတော့လက်ဟောဒီမှာချိုးနေချိုးထားရှိတယ်အဲ့နာမှာအကြောင်းနာမှာပဲလားအကြောင်းနာပါဩအဲ့တော့စစ်ဖြစ်တာဟောတခုဖြစ်ပြီဆိုတော့ねမေးထားလာကြရင်အများကြီးကမလုံးမနေပါနဲ့ဗျာ။အများကြီးတောက်တာမလုံးမနေပါနဲ့။ညီရီကကြည့်ချိုးလာချင်လား။ချိုးချင်။ချိုးချင်။သမီးတို့အဲ့ဒီလေသမီးကျော်မေးဟင်းနေပါသမီးနေတစ်ချက်ရမလား။တစ်ချက်ပါလား။လိုက်မလေးအောင်တက်။ဝင်ကူမယ်နော်။ဒီကျက်သားတောက်တာလည်းဟာအိမ်မှာလောင်းထဲလိုက်ပေါ့။ညိုလိုက်။ကျက်ပြုတ်တဲ့ဂျီနဲ့ကျက်သားတုံးတဲ့ပြန်လောင်းဖက်။ไกลแล้วไม่กล้านะทวินน่ะซ่าอ๋อไปซ่าเนี่ยโดนแช่ๆไปแช่ๆไปว่าโหมาดิพี่มีบုံเนี่ยดิเออถ้าบายแหละมามนต์เลยไปยีท่าดิโหเดี๋ยวมาโหยาซาตะดิแท้ดงกะอือพี่มีที่ป้ายท่าเนี่ยฮะบาเลยกมินไอ้ยาบทที่ใต้
ကိုအရန်ကောင်းတိုင်းဘကူတိုင်းမွန်ပြင်းနဲ့တရင်ပြင်းနဲ့တနင်္သာရီတိုင်းအတူပိုင်တာတော့ဟုတ်တော့ငါအင်းသူရန်ကောင်းအဲ့ဒါမရှိတော့ဗောကျွန်တော်တို့ရန်ကောင်းနေပါလေဗောအဲ့တော့ကမော်မော်ဒေတာတော့ပါမော်တော့ဗောသူထက်တော့ငါခါပြီးရလေစောတော့ဘာနဲ့ဒီကိုနေဖုံးလက်နဲ့ပြောရကြားနေဟဲ့လို့နောက်မှာဟင်းချက်နေနေဘာလို့ရင်တော့စာတဲ့နဲ့ကြောင်းမှာဒီစစ်တွေပါတိုက်ပွဲတွေပါဖြစ်တော့လေ ไอ้เจ้ามันบงกูจริงๆไปเสียสุเปียเลยอ่ะตาจีมาเปลี่ยนอ่ะก็มานะอืมสอสออามนะนะอ่ะกะเยเสตารุโมเสตารุปะมาลาดิยูมาฮอโตมาติเอ้ปุ๊งเนี่ยอ้าวต้องต้องลงตาเนี่ยเห็นล่ะบ่กะเยเสตาได้ลาเลยโมเสตาลาเห็นลาเลยทาลิโมลิโมตะตะไปลาเลยอ๋อกะเยนโตกะเยนตะตะไปลา อ๋อต้องอุลงจอกเนี่ยเหรอเฮ้ยนาสาเต็มเลยฮะสาเต็มนี่ไปปั่วผิดแล้วสู้ไอ้ที่จ่อที่มาป้องเนี่ยอ้าวอ่ะเอ๊ะที่ออกมาเอ้ยอันนี้ตะชู่ก็งูได้เลยงูได้ที่มาตั้งชาท่าฮะแล้วเปล่าตะไตนี่ไตนี่กูก็เนเน่ไตเนี่ยเย็นน้องอ่ะอ่ะอนัดจีล่ะเย็นก็แน่ตะบ่ดูนะกูเนเน่จังก็ผิดแล้วฮะไอ้เย็นน้องก็ลูวนไว้ลูเมียเออลูเมีย อ๋อโบมาเลยเอาถ้าเป็นมีฟีเนี่ยป้องท่าได้สิเลยอืมๆๆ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 
ဟာရိုဒီမွန်ကြည့်တဲ့ပါတယ်လေငင်းကြရေးလက်မှတ်ထိုးတာจ้ามิล่ะจ้าครับครับโหแล้วมีตาวเลยบ่อ่ามันติดอ่ะอะเปมันเปียก็โหครับโหที่อยากนี่แต่ทุกหมอกเนี่ยขนาดพี่ยังบ่อืมอีสีนี่ครับอืมอีอีจ้าอีฉันล่ะบ่โหตาวเนี่ยเตลูมันเลยอยากพูดกว่าคุยห่าวสู่ ยัวมาคุยห่าวสู่ปีนี่จ้ะอะตะ80ชีวิตဖြစ်တယ်အဖွားจอดတင်လိုင်းကတော့ရွာလဲလမ်းမကြီးဘေးနာအိမ်မှာသူ့မြေးသုံးအောင်တဲ့အတူတူနေပါတယ်သူ့မှာသားလျောက်ရှိပေမဲ့သုံးယောက်ကတော့ထိုင်းဘက်ချမ်းမှာအလုလုနေတာပါသူ့သားတွေကိုနှစ်ခေါက်ပဲတွေ့ရပါသေးတယ်တောင်တော့ကနိုင်တော့ဘယ်ဟိုကနိုင်ချေပဲလူတော့ကနိုင်နေတာကလားจักกะ လုံးငယ်တဲ့နှစ်30လောက်သူငယ်တဲ့အချိန်တုန်းကတော့အဖွားတော်တင်လိုင်းကထိုင်းဘက်ချမ်းမှာသွားပြီးတော့မှအလုလုခဲ့ပူပါတယ်အဲ့ဒီတုန်းကတရွာလုံးမှာမှသွားတဲ့သူကသုံးလေးယောက်ပဲရှိတာပါအခုတော့ရွာမှာရှိတဲ့အိမ်တိုင်းလူလူကထိုင်းဘက်ချမ်းကိုသွားပြီးတော့မှအလုလုနေကြတာပါဘယ်လိုဆက်တွေ့လဲဘာသူတို့နဲ့ဖုန်းဆက်ပါဘယ်ပေါ့လဲသူတမီပေါင်းသူတို့သူတမီပေါင်းသူကဖေးဖေးထားတဲ့ပေါင်းဟောအဖွ
တပင်ပါအလုံးသာတုံးအာသူကတမီးရမီးရတော့တုံးတက်နေဘွားတော့မတုံးတက်တုံးတက်တော့လေသူကလာစားတဲ့နေလေသူရောက်လာမှသူမေဖုံးဆက်လာပေါ့အော်ဖတ်သားတွေကဘာဖြစ်လို့အကုန်လုံးပိုင်ကောက်မှာလောက်နေလဲဒီမှာမလောက်ဘူးလားဘာရှိလဲဒီမှာလောက်ကိုင်းမရှိလဲတီးဘူးလေဘာလို့ရှာမရှိဘူးလားဘာလို့ရှာမရှိဘူးလေThank you.
ဆိုမွန်ပြည်သက်ပါတီဟာဆိုရင်2018ခုနှစ်ဖေဖော်ဝါရီလမှာတနင်္ဂနွေလုံးအပြစ်ခံရက်စဲရေးဆိုင်ရာသဘောတူစာချုပ်လို့ခေါ်တဲ့ NCA မှာလက်မှတ်ရေးထိုးထားပါတယ်။ကိုနေဖုံးလက်ဒီစခန်းကိုအလဲပဲရောက်တုံးမှာမွန်ပြည်သက်ပါတီရဲ့တထုံခရိုင်ဥက္ကဋ္ဌဖြစ်တဲ့နိုင်နေထူရမန်နဲ့လည်းတွေ့ပါပါ။ဆက်တာရန်ကုန်လွတ်တော်ကိုစလဲကိုနေဖုံးလက်တဲ့ကျေးဇူးတင်ပါလေ။ဟုတ်ကဲ့။ဟုတ်ကဲ့။ကျွန်တော်နာမည်နေထူရမန်ပါ။ဟုတ်ကဲ့။နေနေရှိမယ်နော်တွေ့ရတော့ဟုတ်ကဲ့တွေ့ရတော့ဝမ်းနာပါတယ်ဘယ်လိုခေါ်ရမလဲနေထူရမန်နေထူရမန်နာမည်အပြည့်ပဲခေါ်ကြတာဒီမှာအပြည့်မခေါ်ဘူးနှလုံးမခေါ်တာပေါ့ဟုတ်ဆရာကဘယ်လိုခေါ်ရနေထူဩနေထူပဲခေါ်ကြပါတယ်နေထူဆိုတာဟိုတိတ်ပဲတော့ပတောက်ပေါ့ဗျာတချို့ကိုဘောက်လည်းခေါ်ကြတာကိုမြန်မာဟုတ်ရင်ကိုအဲ့ဒါပုံကြီးပတ်မိတယ်ဟုတ်ကဲ့ကိုဘောက်ဒါမဲ့မပိတ်ခေါ်စေရှင်လို့ဟုတ်ဟုတ်အဲ့တော့မောနာမည်ခေါ်တော့နည်းနည်းရှိတယ်ပေါ့မောဟုတ်ကဲ့ကြည့်တယ်လို့လည်းမဟုတ်ဘူးပေါ့လေဟုတ်ကဲ့အစွဲကြည့်တယ်လည်းမဟုတ်ဘူးကျွန်တော်တို့ကဒီစထီထောင်တာကတော့ဘာကြီးရွက်ချက်လဲပေါ့ဟုတ်ဟုတ်ရေချွက်ကကျွန်တော်တို့နည်းနည်းကြည့်မယ်ထင်တယ်ရေချက်ကကျွန်တော်တို့ရဲ့ဒီကုကျမကုဖန်ဒီပေါ့အဲ့လိုပဲစခဲ့တာပေါ့အဲ့ဒီစတဲ့တဘောဗျာဟိုတိုက်ပွဲဝင်တဲ့အနေထားမှာရှိသွားရောဟာဒီပြောမယ်ဆိုရင်တော့အခွေးရေးပေါ့နော်ကျွန်တော်တို့အခွေးရေးဆိုတော့တကယ်ရှိတဲ့အခွေးရေးပေါ့နော်ဟိုတောင်းလာတယ်မဟုတ်ဘူးကျွန်တော်တို့ရတယ်ရတယ်အေးရသေးရထိုက်တဲ့အခွေးရေးတွေကမရလို့အော်ဒါတွေကတောင်းယူလို့မရတော့ဘူးဆိုပြီးတော့ဟုတ်လက်နဲ့ကင်ပြီးတော့တိုက်ကြတာပေါ့ဟုတ်လုံးကောင်းမွန်နေခွဲ့ရေရေဒီကောင်းရေဝဲကြိုင်သူတဲ့ပဲလေပွိုင်းတော်လို့တော့ချင်မလားပြောကောင်းအိုင်းကမိုင်းပွိုင်းတော့တော့ဆောင်းကြတော့တိုင်းမဲ့ဟိုအေးပါလို့စွာဟိုအလီကနာဆရာပြောတယ်ဒီကိုကျမကိုဖန်နီးလို့မရဘူးဆိုတဲ့ဟာမျိုးอ่ะတကယ်လေကျွန်တော်ပို့ပြီးမြင်တာအောင်ဘယ်လိုအချက်မျိုးတွေလဲဘယ်လိုဟာမျိုးတွေอ่ะအဲ့လိုကိုကျမကိုဖန်နီးမဲ့မရဟုတ်ကဲ့ပါဟိုကြည့်ပေါ့အခုပညာရေးအပိုင်းเนี่ยဟုတ်ဟုတ်ပညာရေးအပိုင်းကဟိုဒီတည်နေတဲ့ရွာတွေမှာကျောင်းတွေမှာပေါ့နော်မွန်စားတည်လို့မရဘူးလေဟုတ်ဟုတ်မွန်စားတည်လို့မရဘူးအဲ့ဒါလဲအာကြီးရဲ့ကြီးမားတဲ့အချက်တစ်ချက်ပေါ့နောက်အများကြီးပဲဥမာပြင်းနေကျွန်တော်တို့မွန်ပြင်းနေဟုတ်လားကိုယ့်ရဲ့ဥမာအကြီးဆုံးကဝင်းကြီးချက်ဟုတ်လားဘာပဲဖြစ်ပေါ့ပေါ့အခုကဝင်းကြီးချက်ဆိုဝင်းကြီးချက်ပေါ့ဝင်းကြီးချက်ရဲ့မွန်တို့ရဲ့ရွေးပိုင်ခွေတော့ရှိရမှာဟုတ်အဲ့လိုမျိုးဝင်းကြီးချက်ကိုမွန်တို့ရဲ့ရွေးပိုင်ဝင်းရှိရမယ်ရှိရမယ်အဲ့လိုမျိုးပေါ့နောက်တရားရေးဟုတ်ကျွန်တော်တို့တော်တော်နာတယ်တော်တော်ထိတယ်ဥမာဟုတ်မပြောတတ်ဘူးဥမာလည်းမပြောတတ်ဘူးဟုတ်ဘာလဲမသိဘလို့ပြောမလဲဘလို့အကြောင်းနဲ့မလဲဘလို့तू อ่ะတရားမှာတော့ရင်ဆိုင်တော့ရှုံနေအမြတ်လားဘလို့ခေါ်မလဲအနိုင်ရှုံပေါ့အေးအနိုင်ရှုံဘလို့နိုင်သွားလဲမသိဘူးဘလို့ရှုံတော့မှန်းလဲမသိဘူးကျွန်တော်အထင်ကြတော့ဒီပမာစကားမပြောတတ်တဲ့ဟာကိုထိတယ်ဟုတ်ဇာတို့ဒီအစီအမထိုးဘာကြောင့်ဒါကိုထိုးပြတယ်ပေါ့နော်ဘာကြောင့်ထိုးပြလဲပြီးတော့ဘာတွေများရှေ့ဆက်ပြီးတော့ဘာတွေမျောလင့်ထားလဲအစီအထိုးတာကတော့ SA ဆိုတဲ့အထိပ္ပယ်ကတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေစာရောက်ဆိုတော့တနိုင်ငံလုံးပြစ်ခတ်တာတွေရမယ်ဆိုရင်တော့ကျွန်တော်ထိုးမှထိုးပေါ့ဟုတ်ဟုတ်ထိုးချင်တာကြာပြီအဲ့လောက်လဲပြည့်စုံတာလဲလို့မဟုတ်ဘူးအနေချက်တွေပါလဲအများကြီးရှိတာပေါ့ဒါမှပြင်လို့ရမယ်ထင်ပါတယ်ကျွန်တော်တို့ဟိုတုန်းကအမေပြောမှဆိုဗမာတတ်ချင်တာတော့ဝင်လာအခုအဲ့လိုမဟုတ်ဘူးပြစ်တာရက်ချင်တာပြစ်တာရပြီမှပြစ်တာရဘာလုပ်မလဲစကားပြောကြမှာဘာစကားလဲနိုင်ငံရေးစကားနိုင်ငံရေးဆိုတာဘာလဲပေါ့အဲ့မှာလာပြီပေါ့စားဖို့တောက်ဖို့အားလုံးဖို့သွားဖို့လာဖို့ကို
ပြီးဒီပြကိုနိုင်ငံတိုးတက်ဖို့ကိုအမျိုးတိုးတက်ဖို့အားလုံးပေါ့ဗျာဟုတ်ကဲ့အဲ့မှာပြောရမဲလို့အဲ့မှာအာဗာလဲစိတ်ထဲမှာပေါ်လာလို့ဟုတ်ကဲ့အဲ့ဒါဒါကြောင့်မို့လက်မှတ်ထိုးဖြစ်တာမမေမဟာမမေပါမမေပါလေမဒီမမေပါတချင်ကုန်ဆိုတာရှိရလေနော်ဒီတချင်လေးအချင်းစကားမလို့နည်းနည်းပြောကြရအောင်နော်ဒီမှာဟုတ်အင်းဂျာရဲမောင်ရဲ့ဆေးလာလို့သဘေးတပ်တော့ဒီတံဖြူစရမျိုးနဲ့ပငှရွာကအမော်အမျိုးသားအလဲလန်းចောင်းကိုကျမတို့သွားမှာပါအဲ့ဒီចောင်းမှာသင်ငန်းစာတွေကိုမော်ဘာသာစကားနဲ့ပဲအထူးကသင်တာပါဒီចောင်းလိုပဲမော်အမျိုးသားចောင်းပေါင်း130ကျော်ရှိပါတယ်ဘာကြောင့်မလို့ဒီចောင်းနေရှိဖို့လိုနေရလဲဆိုတာကိုမော်အမျိုးသားပညာရေးကော်မတီဝင်တယောက်ဖြစ်တဲ့ဆရာမင်းအောင်စီကကိုနေဖုံးလက်ကိုရှင်းပြမှာပါဒီចောင်းနေဖြစ်ပေါ်လာတဲ့ဒါကလည်းအထူးကတော့ဒီ conflict ဒီပြိပခါဘာလဲလက်ကံပြိပခါဖြစ်ပေါ်တဲ့ခါမှာဒီမွန်ပြည်ပါတီနဲ့ဒီတမတော်နဲ့ဒီပကဖြစ်တယ် KNU နဲ့တမတော်နဲ့ဒီပကဖြစ်တယ်အဲ့ဒီ area မှာရှိနေတဲ့လူလူတွေရဲ့ကလေးတွေကပညာသင်ကြားမှုခွင့်လန်းဆုံးရှုံးတယ်အဲ့ကနေစပြီးတော့ကျွန်တော်တို့ဒီမွန်မျိုးသားပညာရေးကော်မတီကနေပြီးတော့လုပ်ပြီးတယ်ဝိုင်းလုပ်ပြီးတယ်ပေါ့လေဒီကလေးတွေအကယ်လို့များဒီအကြောင်းတွေကနေအခြားအကြောင်းတွေကိုအစိုးရအကြောင်းနဲ့ချိတ်ဆက်တဲ့အခါဆိုပြီးတက္ကသိုလ်ကြောက်တဲ့အခါဆိုပြီးလို့မြန်မာစကားမပြောတတ်ရင်တို့ communication ပေါ့နော်အဲ့မှာဆက်သွယ်မှုမှာခက်ခဲဖြစ်မလားပေါ့နော်အဲ့ဒါလေးနည်းနည်းဆိုရင်လို့ဆရာတို့အဲ့ဒါဘယ်လိုလဲကျွန်တော်တို့လည်းဆိုရင်ပါတယ်ဘာလို့ဆိုတော့ဒီမြန်မာဘာသာစကားကအရေးကြီးတယ်လို့ကျွန်တော်တို့နားလည်တယ်ဘာလို့ဆိုတော့ဒါကနိုင်ငံသုံးစကားလည်းဖြစ်တယ်ရုံသုံးဘာသာစကားလည်းဖြစ်တယ်နောက်ပညာသင်ကြားတဲ့ဘာသာစကားလည်းဖြစ်တယ်ဟုတ်ပါပြီဆိုတော့ဒါပေမဲ့ကျွန်တော်တို့မှာခက်ခဲရှိတာကကလေးတွေကိုပမာလိုတိုက်ရိုက်တင်လို့ရှိရင်အထူးသဖြင့်ဒီငယ်ရွယ်တဲ့ကလေးတွေကိုပမာလိုတိုက်ရိုက်တင်လို့ရှိရင်နားမလဲဘာသာစကားနားမလဲဘာလို့ဆိုအထူးသဖြင့်ပမာစကားမပြောတဲ့ area တွေရှိတယ်ဥပမာဒီရွာဆိုလို့ရှိရင်ဒီရွာပမာစကားမပြောဟုတ်မွန်စကားပဲတုံးကြတယ်မြို့ပမာကြတော့ပမာစကားပြောတယ်ကြည့်လက်တွေမှာမွန်စကားပြောတယ် remote မှာဆိုလို့ရှိရင်ပမာစကားတော့မကြဘူးဆိုမွန်စကားပဲပြောကြအဲ့လို area မျိုးတွေကြတော့ကလေးနားရတဲ့ဘာသာစကားနဲ့သင်မအဆင်ပြေမယ်ဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးကျွန်တော်ကိုယ့်ဟာကိုယ်တင်ဝင်ရရေးတယ်တိုးတော့တင်ဝင်ရရေးတဲ့ခါမှာလဲဒီအစိုးရတင်ဝင်ရနဲ့contradict မဖြစ်အောင်เนาะပြတ်မဖြစ်အောင်ဒီဟိုလိုက်လုံးညီထွေမှုရှိအောင်ကျွန်တော်ကြိုးစားပြီးတော့ရေးဆွဲတယ် This is a person It's not ကလေးတွေကိုတကယ်တိမှုတွေကိုသင်တဲ့အခါမှာသူတို့ရင်းနှီးကြွမ်းဝင်နေတဲ့ဘာသာစကားနဲ့သင်မှဒါခေါင်းထဲရောက်မယ်ပြီးတော့ရင်းမှတ်ထဲရောက်မယ်လေအဲ့လိုမဟုတ်ဘဲနဲ့ဒီကလေးတွေကိုမွန်ဘာသာပဲပြောဆိုနေတဲ့ကလေးတွေကိုမြန်မာဘာသာနဲ့လာသင်တဲ့အခါမှာအဲ့ပညာရေးရဲ့ရည်မှန်းချက်ကိုမပြည့်နိုင်တာအဲ့တော့အဲ့ကျွန်တော်ပြောပြမယ်ဆရာကိုဆရာဖြေကြည့်ဟုတ်အကျနေဖုံးတတ်လို့လောရရှိပုံတော်ရဟာမောင်မွေးဖာမောင်ဟာ
ဘယ်လိုလုပ်ဖြေနိုင်မလဲဆရာအတိမမှုလားထိုးနေလည်းကောင်းပဲအဲ့ဒါကြောင့်မို့အဲ့ပါမိတော့ဆရာဆရာနေဘုံလာဘယ်ကလာလဲသမင်းစားပြီးပြီးလာနေကောင်းလားကျမ်းမာကောင်းကျမ်းမာရဲ့လားပါညာခုနကကျွန်တော်ပြောလိုက်တာလေနားမလည်တဲ့ဘာသာစကားနဲ့ဟုတ်တယ်တင်ချင်းအဖြစ်ခလေးနဲ့ဆရာမနဲ့နီးရက်နဲ့ဝေးတယ်ဟုတ်တယ်ဗျာနော်ဟုတ်တယ်တောင်ကြီးတစ်ခုလို့ချားထားသူဖြစ်တယ်ဒါကြောင့်မို့ခလေးရဲ့ခလေးနားလည်တဲ့ဘာသာစကားနဲ့သင်မသာသူ့ရဲ့ဒီသင်တဲ့ဒီပညာရေးကအတိတ်ပဲရှိတယ်မနက်ကဒီမှာတွေ့လိုက်တာလေးပေါ့နော်မနက်ကចောင်းသားတွေကျွန်တော်ပြန်ထွက်တယ်နောက်ပြီးတော့ចောင်းသားတစ္ဆာတော်ဆိုရယ်နောက်ပြီးတော့မောမျိုးသားတချင်းဆိုရယ်ပေါ့နော်အဲ့တော့ကျွန်တော်အပေါ်မှာကျွန်တော်ခလေးတွေကိုမေးကြည့်ရောတို့တို့နိုင်ငံတော်တချင်းမရဘူးဗျအာမြန်မာနိုင်ငံတော်တချင်းပေါ့နော်ကဘာမကြည့်ကဘာမကြည့်ပေါ့နော်အဲ့ဒါဟိုဆရာတို့ဘယ်လိုကြောက်လဲဟိုတို့ဘယ်ရှစ်တန်းဒီတောက်လျှောက်ကဒီမောမျိုးသားတချင်းပဲဆိုတာလားပေါ့နော်ဒါလေးပေါ့နော်သူဒီ၅ချက်ဆိုတယ်တို့ဒီမောမျိုးသားချင်းဆိုတယ်ပေါ့အဲ့ဒါလိုသေးတယ်ပဲပြောမှဟိုနော်ယူသားဝန်ခံရမယ်ဆိုလို့ရှိရင်ဒီကိစ္စတွေကဟိုကြာခဲ့ပါပြီဘာလဲဆိုတော့ဒီဟိုအနောက်မှာအဲ့ဒီကိစ္စတွေကဒီကပားမကြီးတချင်းကမော်နဲ့မဆိုင်ဘူးဟိုတင်းတခြားနဲ့ဟိုပြင်းနဲ့မဆိုင်ဘူးပို့နဲ့မဆိုင်အဲ့လိုမျိုးအယူအဆတွေရှိတယ်ဟုတ်ကဲ့ဗျာဒါမှကျွန်တော်တို့အယူအဆတွေမဟုတ်ဘူးဟုတ်ကဲ့ကပားမကြီးတချင်းကမြန်မာနိုင်ငံမှာရှိတဲ့ဒါနိုင်ငံတော်တချင်းပဲနိုင်ငံတော်တချင်းကျွန်တော်တို့လည်းဟိုကျွန်တော်တို့ကြတော့ဒီအစိုးရအကြောင်းထွက်ဆိုကောင်းရတာပေါ့နော်ဟုတ်ဟုတ်ဆိုကျွန်တော်တို့မုံကလေးတွေကိုလည်းဒါကိုဆိုတတ်ဖို့လေးကြည့်ပြုဖို့လိုအပ်မယ်လို့မြင်တယ်ဒီကြားထဲမှာကျွန်တော်တို့ရဲ့အမျိုးသားတချင်းလည်းရှိတော့ဒီအမျိုးသားတချင်းလည်းဒါဆိုတာဆိုပါဟုတ်အကြမ်းမကူကူဆိုလို့ရှိရင်ဒီဟာကိုလည်းကျွန်တော်တို့ဒီ concept ကိုလည်းကျွန်တော်တို့ဟိုဆက်ပြီးတော့ကောင်းတဲ့ဖော်ဖို့ရှိပါတယ်ဆိုတော့မြန်မာနိုင်ငံသားဖြစ်တဲ့နိုင်ငံတော်တချင်းဆိုတာဒီမွန်ပြည်နယ်ခီးစဉ်က3ရက်မြောက်ပေါ့လေ3ရက်မြောက်ရှိပြီဆိုတော့အကိုသွားခဲ့တဲ့နေရာတော့အများကြီးပဲအကိုစိတ်ထဲမှာဟိုအမြဲဆွဲပြီးကြံနေခဲ့တဲ့အရာဘာဖြစ်မလဲအာပထမစပြောရင်တော့ဒီမွန်ပြည်တက်ကဒီခေါင်းဆောင်နေတဲ့စကားပြောတဲ့စကားဝိုင်းလေးပေါ့နော်ဘာဖြစ်လို့ဒီလူတွေဒီတနက်ကံပြီးတိုက်ပွဲဝင်နေကြလဲဆိုတဲ့ကိစ္စပေါ့နော်တေချာတခုကတော့ဘယ်သူမှတိုက်ရှင်လို့တိုက်နေကြတာမဟုတ်ဘူးသူတို့မှာသူတို့ဒီတိုင်းသားတွေအနေနဲ့ပေါ့နော်သူတို့ရဲ့ကံကြမ္မာသူတို့ဖန်နေခြင်းလဲမအဲ့တို့ကြောင့်မလို့သူတို့တွေကဒီအတူတူပဲ political space တို့ကနိုင်ငံရေးနေရာတစ်ခုပေါ့ဒီဟာတစ်ခုဟာတိုင်းသားတွေအတွက်အရေးကြီးတယ်ဆိုတော့ကျွန်တော်သွားမြင်တာမြင်ရတဲ့အခါမှာအခုကျွန်တော်တို့ကဒါအဲ့လိုမျိုးမြင်ရတယ်သူတို့မျော်လဲမျော်လဲနေသလားမျော်လဲတဲ့ကြောင့်အခုဆိုရင်သူတို့ဒါNCA ပေါ့နော် National Ceasefire Agreement ကိုလည်းသူတို့လက်မှတ်ထိုးထားကြတယ်ပေါ့နော်အဲ့မှာစကားတွေပြောနေကြတယ်ပေါ့အဲ့တော့အဲ့လိုစကားပြောတဲ့အခါမှာကျွန်တော်ထင်တာကစကားတွေပြောနေအောင်တော့မပြီးဘူးသလားနော်ဒီစကားတွေပြောတဲ့နေရာမှာတောင်းတဲ့တောင်အပြန်အလှန်နားလဲဖို့ပေါ့နော်ပြန်လှန်နားလဲဖို့တောင်းတဲ့တောင်ပြန်လှန်ရင်းနှီးချစ်ကြအောင်အခုကျွန်တော်တို့စကားဒါပြောသလိုပေါ့နော်ကျွန်တော်ကတော့ခေါင်းဆောင်တွေကိုလာစီခြင်းနဲ့နော်တကယ်ဒီနိုင်ငံရေးမှာတကယ်ဝင်ပြီးစကားပြောနေကြတဲ့သူတွေလည်းပဲအဲ့လိုမျိုးလေးကျွန်တော်ထိတွေ့ဆက်ဆံမှုတွေရှိသေးခြင်းဒါမှပို့ပြီးတော့ကျွန်တော်နှလုံးသားချင်းနှီးစံမယ်ပေါ့နော်ဆရာမောင်ချောင်းရဲ့စကားပြောရင်နှလုံးသားချင်းဂျက်ပင်ချိတ်နိုင်မှာကျွန်တော်ဒါပို့ပြီးတော့ဒါနိုင်ငံရေးကနှီးမယ်ပေါ့နော်နိုင်ငံရေးနေရာတခုကျွန်တော်တို့ပေးဖို့လိုတယ်နော်ကျွန်တော်တို့ကကိုကံကြမ္မာကိုကိုဖန်တီးကျင်တယ်နောက်ပြီးတော့ကိုရဲ့ဖြစ်တည်မှုတည်တန့်ကျင်တယ်ပေါ့တည်တန့်ကျင်တဲ့အခါမှာအဲ့ဒါကြီးပျောက်သွားမှဆိုရဲဆိုရဲစိတ်နဲ့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ခုနကလက်နက်ကန်ရတယ်ပေါ့လက်နက်မကန်သေးခြင်းဘူးဆိုရင်ဟုတ်ပြီဘယ်နေရာမှာဘလို့ရက်တည်မလဲဆိုရဲနောက်ထပ် space တစ်ခုပေါ့နောက်ဒါမျိုးကိုကျွန်တော်တို့ပေးဖို့လိုမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲနောက်ပြီးရင်ဒီចောင်းနေကိုသွားလေ့လာတာလည်းအရန်သဘောကျဖို့ကောင်းတယ်နော်ကျွန်တော်တို့ပထမတော့ကျွန်တော်ကစဉ်းစားတာပေါ့နော်အော်ဘာဖြစ်လို့ဒီဘာသာစကားတစ်ခုကိုအရန်တွင်နေနေတယ်ပေါ့နော်မြန်မာလိုပဲပြောလို့မရဘူးလားဟုတ်တိုင်းသားဘာသာစကားဘာလို့တိုင်းသားဘာသာစကားကိုပဲဘာဖြစ်လို့အဲ့လိုတော့ပြောနေကြတာဆိုတော့တကူသူတို့ ਨੇ ဟိုတွေ့ဆုံပြောချိုကြည့်ကြအောင်မှာဒါအရေးကြီးတယ်ဗျဟုတ်ကလေးတွေကမိဘတွေကမွန်လိုတွေပြောနေကြတယ်ကလေးတွေကမွန်လိုပြောနေတယ်မိဘတွေကြားထဲမှာကြီးတာအကြောင်းလဲရောက်လျောက်ကမြန်မာလိုတွေတင်နေဆိုတဲ့နေရာမှာအဲ့မှာဘာသာစကားနှစ်ခု clash ဖြစ်သွားပြီနော်သူကထိတ်တရင်ဆိုင်မှုတွေဖြစ်သွားတဲ့အခါကလေးတွေကတေချာပညာရေးကိုစိတ်ဝင်စားတာနားမလဲဒါမျိုးတွေဖြစ်လာတတ်တယ်အဓိကကတော့လေအခြေခံပညာရေးကိုကိုရဲ့မိခင်ဘာသာစကားနဲ့ခြေပြုပြီးတော့တင်ဖို့လိုတယ်ပေါ့နော်အခုလည်းဘာပြောတာမွန်ပြည်နယ်မှာဆိုရင်ကျွန်တော်တို့တွေ့ခဲ့တဲ့အကြောင်းလေးဆိုတော့အစိုးရကလည်းအသိမှတ်ပြုပြီးတော့ဒီမွန်ဘာသာနဲ့တင်တဲ့အကြောင်းကိုဒါတင်ပေးနေတယ်။နောက်ပြီးတဲ့အခါမှာ
အဲ့ရနေမှာတင်ကနာပြောတယ်အစိုးရအကြောင်းနဲ့ချိတ်ဆက်ပြီးနောက်ပိုင်းကျမှမြန်မာလူတွေတင်လာတယ်ပါရှိမယ်ပေါ့အဲ့တော့ဒါဒီနေ့ကိစ္စကလည်းပဲတိတ်အရေးကြီးတယ်ကျွန်တော်တို့ဒီထက်ပို့ပြီးတော့ဟိုတိုင်းသားတွေရဲ့ဘာသာစကားတွေကိုလေနော်ဒီထက်ပို့ပြီးတော့ကျွန်တော်အလေးနဲ့ထားပြီးတော့ကျွန်တော်တို့စဉ်းစားဖို့တို့တယ်ဟိုဆိုတော့တိုင်းသားတွေကိုချစ်ပါတယ်တိုင်းသားတွေကိုအဟိုညှို့ညွှတ်ချင်ပါတယ်ဆိုတာမျိုးပါလေကျွန်တော်တို့ကပါစက်နဲ့ပြောနေလို့မရဘူးတကယ်ကိုပဲတို့ရဲ့တန်ဖိုးထားမှုတို့ရဲ့မျက်နှာမှုနော်ဒါတွေကိုလည်းကျွန်တော်တို့ကလိုက်ခံစားပြီးတော့တို့တန်ဖိုးထားလို့ထပ်တူကျွန်တော်တို့တန်ဖိုးထားပြီးဖို့လို့ရယ်ဆိုတာမျိုးလေးတွားတွေ့ရတယ်ပေါ့နော်အဲ့နောက်ပြီးတော့ဒေသခံတွေရွာလေးရောက်တော့ကျွန်တော်တို့ဒါကျောင်းလေးကိုကျွန်တော်တို့သွားတွေ့တော့ကျောင်းအောက်ကပါလဲဒီဘုံခုချင်းလေးပေါ့နော်ဘုံခုချင်းလေးတော့ကျွန်တော်တို့ဝင်ကြည့်ခဲ့ကြတယ်ဆိုတော့ဒါဆိုရင်ဆိုလိုတော့အဲ့ဒါမှာဘာသွားခံစားရလဲဆိုတော့ဒီပြည်တွင်းစစ်ပေါ့နော်ပြည်တွင်းစစ်လို့ခေါ်တဲ့ဒီစစ်ပွဲတွေကတစ်ဖက်တစ်ဖက်တိုက်နေရတယ်ဆိုပေမဲ့လည်းအဲ့တစ်ဖက်တစ်ဖက်တိုက်နေကြားထဲမှာခုနကဒေသခံတွေပြည်သူတွေကအဲ့စစ်ကဲ့တန်းကိုပေါ့နော်ငါခံစားရတယ်ပေါ့နော်ခံစားရတယ်ကလေးတွေအေးစရန်စာမတင်ရဘူးနော်ဟိုကြီးလန့်စာသာသာသာတင်နေရတယ်တနတ်တန်နာဆိုရင်နေရတယ်အဲဒါမျိုးဖြစ်နေရပါတော့အဲ့လိုမျိုးဖြစ်နေတယ်ဘုရားဆိုပြေးပုံမှုဘုခုချင်းနေကြောင်းအောင်အောင်တဲ့အောင်တဲ့ခုဟိုခုံစင်းပြီးတော့ပြေးရတဲ့ပုံစံမျိုးပြီးရင်အဲ့ဒါအောင်မှမလွတ်ရင်တော်တဲ့ဝင်ပြေးရတဲ့ပုံစံမျိုးလေးအဲ့တော့ဒါလေးကျွန်တော်အခုမှသွားကြည့်ရတယ်ဆိုပေမဲ့ဒါကျွန်တော်ကတော့တကယ်တမ်းပြောမယ်ဆိုရင်ဒါတကယ်ရှင်နေအမြတ်ကျွန်တော်ခံစားရတယ်အချင်းဆိုကြတဲ့နေရာလည်းပြောစရာကောင်းပါတယ်เนาะကျွန်တော်တို့ဒီဟိုအားလုံးကတော့တနက်ကြီးတွေခြင်ထားကြတယ်တယောက်ဆိုရင်တနက်ကိုဂီတာလှုပ်ပြီးတော့တင်းနေသေးတယ်ပေါ့နော်အဲ့တော့ဒါမျိုးတွေဆိုတာလည်းမှန်တမ်းပြောမယ်ဆိုရင်အလုံးဝဒီစစ်ကိုတိုက်နေကြရတယ်ဆိုပေမဲ့ဘာမှအာဃာတတွေအမုန်းတွေမရှိဘူးလက်မှတ်ထိုးုံတွေမကပဲနဲ့เนาะကျွန်တော်လူချင်းလက်ဆက်နှုတ်ဆက်တွေမကပဲနဲ့ဒီနှလုံးသားချင်းမှာချက်ပင်ထိုးပြီးတော့เนาะကျွန်တော်တိုင်းပြည်တစ်ခုလုံးမှာเนาะရှိနေတဲ့အတိုင်းအတာတွေရောကျွန်တော်မြန်မာနိုင်ငံသားတွေအားလုံးတကယ်ကိုငြင်းငြင်းချင်းနေနိုင်တဲ့အနေအထားလေးတစ်ခုကိုကျွန်တော်ဒီအခီးအစဉ်လေးပြီးမှကျွန်တော်ပို့ပြီးတော့တောင်းတလာအဲ့တော့တကယ်တောင်းဝန်ရှိတဲ့သူတွေလည်းဒီထက်ပို့ပြီးတော့ဝိုင်းပြီးတော့စူးစမ်းပေးကြပါလို့မြေသားရက်ခံချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ခန္ဓာကြီးစစ်စစ်မှာပါဟုတ်ကဲ့ပါခန္ဓာကြီးစစ်စစ်ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီစစ်စစ်နဲ့ပတ်သက်ပြီးတော့မှဝေဖန်အကြံပြုချင်တာရှိရင် Facebook မှာခန္ဓာကြီးဆိုပြီးမှရိုက်ရှာလိုက်ပါအဲ့ဒီ Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားလို့ရပါတယ်နောက်တစ်ပတ်မှာလည်းခန္ဓာကြီးစစ်စစ်ကိုစောင့်မျှော်ကြည့်ရှုအားပေးဖို့ဖိတ်ခေါ်ချင်ပါတယ်ရှင်ဒီနေ့ကျွန်တော်တို့က27ရာစုပင်လုံညီလာခံနေပြီးတော့ဒီပြည်ညရေးအတွက်ပြည်ညရေးကိုတွားနေတဲ့အချိန်မှာအတက်နိုင်ဆုံးကျွန်တော်တို့ကဒါတွေဟာမဖြစ်သင့်ဘူးဆိုပါတယ်အခက်အခဲရှိတဲ့ဒီကလေးတွေပေါ်မှာသူတို့လှုပ်ပြီးတော့ကူညီဖြေရှင်းပေးမယ်ပေါ့နော်သူတို့တွေကဒီမြန်မာပြည်ထဲပြောင်းရောက်ပြီးကြောင်းတက်ချင်တယ်တက်လို့မရတော့ဘူးလေ